အားလုံးမင်္ဂလာပါ Sarah Grammar Training Day 22ကိုစကြရအောင်ပါဒီ Grammar Training မှာလေ့လာရမယ့်အကြောင်းအရာကတော့ Participle အကြောင်းဖြစ်ပါတယ်ဒီ Participle အကြောင်းကိုတည်တည်ချာချာပိုင်ပိုင်နဲ့နဲ့သိထားရဆိုရင်အင်္ဂလိပ်စာကနေမြန်မာလိုဘာသာပြန်တာကတာမန်လေးဖြစ်သွားပြီးတော့မြန်မာစာအင်္ဂလိပ်လိုပြန်တဲ့အခါမှာတအားကိုအသုံးဝင်ပါတယ်အဲ့ဒီလိုပဲဆရာတို့သတင်းစာတွေဖတ်တဲ့အခါမှာလည်းအများကြီးအသုံးဝင်ပါတယ်သတင်းစာတို့အခြားတကယ်အဆင့်မြင့်စာရေးသားတွေမှာ Participle ကိုအများကြီးသုံးထားကြတယ်အဲ့တော့ participle ဒီတကယ်ကအဆင့်မြင့် grammar အနေနဲ့ရှိတယ်။သူ့ကိုပိုင်ပိုင်နိုင်နိုင်သိဖို့လိုအပ်တယ်။အဲ့တော့ဒီ participle အကြောင်းဒီဘာနဲ့ဆက်ဆက်နေလဲဆိုရင်ဆရာတို့ tense တွေကိုပိုင်ပိုင်နိုင်နိုင်သိထားရမယ်နံပါတ်1။နံပါတ်2ကတော့ဆရာတို့ active passive ကိုကျွမ်းကျင်ကျင်သိထားရမယ်။ဒီနှစ်ခုကိုပိုင်ပိုင်နိုင်နိုင်ကျွမ်းကျင်သိထားမှ participle ကလေ့လာလို့လွယ်မယ်။ပြီးတဲ့အခါ participle ကိုကောင်းကောင်းအသုံးချနိုင်မှာဖြစ်တယ်။ဒါကြောင့်ဆရာ tense တွေ active passive တွေပြီးကမှဒီ participle ကိုသင်တာဖြစ်ပါတယ်။ဒီ participle ကတကယ်ကတော့ရှေ့မှာဆရာတို့လေ့လာခဲ့ပြီးတဲ့ phrase မှာတခါကြုံခဲ့ပြီးပါတယ် participle က verb ing verb 3ကိုပဲပြောတာပဲသို့တော့ဆရာတို့အဲ့မှာတော့အကျဉ်းချင်းလေးလေ့လာခဲ့တယ်ဒီမှာကတော့အသေးစိတ်ကြာကြာနာနာအဆင့်မြင့်လေ့လာမှာဖြစ်တယ်အဲ့တော့ဒီမှာဆရာတို့ participle ကိုတေချာကြည့်လိုက်တဲ့အခါကျရင်ပုံစံအားဖြင့်သူဒီ4မျိုးရှိတယ် participle 4မျိုးကဘာလဲဆိုရင် present participle သူ့ကို active လို့ခေါ်တယ် past participle သူက passive ပေါ့ဒီနှစ်ခုကိုဆရာတို့ဘလို့ခေါ်လဲဆိုရင်ဆရာကိုယ်တိုင်ခေါ်တာကတော့သူတို့ simple participle လို့ဆရာခေါ်တယ် normal participle လို့သုံးတယ်အောက်ကနံပါတ်3နဲ့နံပါတ်4ကိုကျတော့ဆရာ special participle လို့ဆရာသုံးတယ်သို့တော့ဒီမှာ grammar ခေါ်ရရတော့ perfect participle နှစ်ခုရှိတယ်ဘာလဲဆိုရင် active နဲ့ passive နဲ့လိုလည်းကူမှတ်မယ်ဆိုရင်ဆရာတို့ simple participle နှစ်ခုရှိတယ် special participle နှစ်ခုရှိတယ် simple participle ဆိုတာဒီ present နဲ့ past ကိုပြောတယ်special participle ဒီ perfect participle ကိုပြောတယ်အဲ့တော့ present က active ဖြစ်ပြီးတော့ past က passive ဖြစ်တယ်ကျတော့ perfect မှာလည်း active နဲ့ passive ရှိတယ်အဲ့ဒီဟာကသူကပုံမှန်အားဖြင့်တော့ကျတော့ active ဆိုတာဒီကျတော့ verb ing နဲ့စတာဖြစ်ပြီးတော့ passive မှာတော့ verb 3နဲ့စုံတာဖြစ်တယ်ဒါကတော့ကျတော့အကျဉ်းများပြင်မှတ်လို့ရတယ်ပေါ့အဲ့တော့ဒီဟာဒီသဘောတရားကိုသိဖို့ဆိုရင်ဆရာကကပြောခဲ့တယ် tense ကိုပဲမှန်တယ်သိရမယ် active passive ကိုကျွမ်းကျင်သိရမယ်လို့ဆရာပြောခဲ့တယ်အဲ့တော့ဒီမှာဆရာတို့tense တဲ့ active passive ကိုဆရာတို့နည်းနည်းလေးပြန်သွားမယ်။ဒါတွေကဆရာတို့ basic grammar မှာလည်းကြာနာနာလေ့လာခဲ့တယ်။ဒါမြင်အဲ့ဟာတော့အပေါ်ရန်ပဲလေ့လာခဲ့တယ်။ဒီမှာ intermediate grammar မှာလည်းဆရာတို့ tense နဲ့ active passive ကိုလုံးဝအဆင့်မြင့်အနေနဲ့လေ့လာခဲ့တယ်။အဲ့ဟာလေးကိုဆရာတို့နည်းနည်းဇာတ်ဝတ်ကလေးနဲ့ဆရာပြပေးမယ်။အဲ့ဒါလေးကိုတစ်ချက်ကြည့်ကြည့်ပါ။ဒီမှာဆိုရင်ဆရာတို့ tense 12ခုပေါ့နော်။ဒါဆရာတို့လေ့လာခဲ့တဲ့ tense 12ခုဖြစ်တယ်။အဲ့ tense 12ခုထဲမှာဆရာတို့ active passive ပြောင်းလိုက်တဲ့အခါမှာဒီ tense 12ခုက active ဖြစ်ပြီးတော့အောက်မှာဆရာတို့ passive အနေနဲ့ပြထားတယ်။ passive မှာကျတော့ဆရာတို့ future မှာ continuous အနေနဲ့မရှိတော့ဘူး။နောက်တစ်ခါ perfect continuous တွေမရှိတော့ဘူး။ဒါက passive မှာဒီ၄ခုမရှိတော့ဘူး။ဒါကြောင့်၈ခုပဲကျန်ခဲ့တယ်။အဲ့တော့ဒီ၈ခုမှာကိုဆရာတို့ကအခု participle ကိုပိုင်းမှာဖြစ်တယ်နော်အဲ့တော့ရှစ်ခုမှာ participle ကိုဘယ်လိုပိုင်းမလဲဆိုရင်အဲ့တော့ active passive လဲအကျုံးဝင်အောင်ဆရာတို့ tense လဲအကျုံးဝင်အောင်ဆရာတို့ဒီဇာတ်ဝတ်နှစ်ခွက်ကိုဆရာတို့ရှင်းပြီးတော့တေချာကြည့်မယ်ပေါ့နော်ဒီဇာတ်ဝတ်နှစ်ခွက်မှာကြည့်လိုက်တဲ့အခါကျတော့ဆရာတို့ဒီ future ကိုခဏလေးထားခဲ့ပြီးတော့ future ကိုခဏထားခဲ့ပြီးတော့အပေါ်က present နဲ့ past ကိုပဲဆရာတို့ပြောရအောင်ပါပေါ့ future ကဒီမှာတော့မပါတော့ဘဲနဲ့အဲ့တော့ present past ကိုပြောတဲ့အခါမှာဒီဇာတ်ဝတ်နှစ်ခွက်ပေါ့နော်အပေါ်ကဇာတ်ခွက်ကအောက်ကဇာတ်ခွက်ဒါလေးကိုတေချာမြင်အောင်ကြည့်ပါအပေါ်ကဇာတ်ခွက်နဲ့အောက်ကဇာတ်ခွက်ကိုကြည့်တဲ့အခါမှာဒီ future ကိုခဏလေးထားမယ်ပေါ့နော်ဆရာတို့ဒီမှာ future ကိုခဏလေးဖယ်လိုက်ပြီးတော့အပေါ်ကဇာတ်ခွက်နဲ့အောက်ကဇာတ်ခွက်နှစ်ခုကိုကြည့်တော့ဒီအပေါ်ကဇာတ်ခွက်ဒီနှစ်ခွက်သလုံးစီနော်ဒီနှစ်ခွက်သလုံးစီဆရာတို့ကသူ့ကို present participle လို့တောင်းတယ်ဒီနှစ်ခွက်သလုံးပေါ့နော် present participle လို့တောင်းတယ်ဒီအောက်ကဇာတ်ခွက်နှစ်ခွက်သလုံးကိုကြတော့ past participle လို့တောင်းတယ်သဘောတရားဒါပဲနော် present participle နဲ့ past participle ဆိုတာဒီအပေါ်ကဒီဇာတ်ခွက်နှစ်ခွက်ရဲ့အောက်ကဇာတ်ခွက်နှစ်ခွက်ဒါကို present participle past participle အဲ့တော့ present participle ထဲမှာလည်းဒီမှာ past ဆိုတဲ့စကားလုံးပါနိုင်တယ် past participle မှာလည်း present ဆိုတဲ့စကားလုံးပါနိုင်တယ် तू က present ဖြစ်လို့ past ဖြစ်လို့ तू က present participle past participle ကိုခေါ်တာမဟုတ်ဘူး present participle မှာလည်း present ကို past ကိုပါတယ် past participle မှာလည်း present ကို past ကိုပါနိုင်တယ်ပေါ့နောက်တစ်ခါဆရာတို့ဒီပုံမှာရှိတဲ့ဒီမှာဒီအပေါ် present ကို past ကို perfect ကိုကြတော့ဆရာတို့perfect participle လို့သုံးတယ်အဲ့ဒါက active ဖြစ်တယ်ဒါကအပေါ်က tense ဖြစ်တဲ့အတွက်ဒီမှာအောက်ကရှိနေတဲ့ဟာနှစ်ခုကိုကြတော့ကျတော့ perfect participle သူကြတော့ passive ဖြစ်တယ်နော်အဲ့တော့အပေါ်ဇာတ်ကွက်မှာဒီအပေါ်လေးကရှိတာ present participle ဒီဘက်က perfect participle active ဒီနှစ်ခုက active ဖြစ်တယ်အောက်က past participle နဲ့ဒီက perfect participle သူက passive တွေဖြစ်တယ်ဒါလေးကိုကျတော့ကြွဲပြားမြင်ဖို့လိုတယ်နော်အဲ့တော့ကိုယ်ပြမြင်မှာကျတို့ဒီမှာ participle ကိုသွားတဲ့အခါမှာတေချာသိမယ်ဒါ tense ကိုပဲမနေသိရမယ် active passive ကိုကျွမ်းကျင်သိရမယ်ဒီပုံစံကိုကျတို့တေချာလေးပြန်ပြီးတော့မြင်အောင်ကြည့်ပါပြန်ပြီးတော့တေချာက
ကိုဒီဗီဒီယိုကြည့်နေရင်းနဲ့ဒီသင်ခန်းစာကိုနားမလည်သေးဘူးဆိုရင်ပြန်ပြီးတော့ကြည့်ပါဘာဖြစ်လို့ဆိုရင်ဒီကောင်အရေးပါတယ်ဒီ concept တခုကိုကျွမ်းကျင်သိသွားမှာဆရာတို့ဒီမှာဆက်ပြီးတော့အလုပ်လုပ်ရမှာဖြစ်ပါတယ် okay အဲ့ဒါဆိုရင်ဆရာတို့ဒီဟာရဲ့သဘောတရား participle သဘောတရားလေးဒီမှာ active passive ဆိုတဲ့ဟာလေးကိုနည်းလေးပြန်ပြီးပြောမယ်ဆိုရင်ဆရာတို့ present participle ဆိုတာဒီဆရာတို့ပုံမှန်အားဖြင့်ငကိုတော့ဖိုးကတော့တင်ခဲ့တယ် verb to be plus verb ing ဒါ basic grammar မှာဒါ grammar 2ရဲ့စီးမြစ် number 4 verb to be plus verb ing ဆိုတာရှိခဲ့အဲ့ဟာကလည်းသူက present participle ပဲအဲ့တော့ဆရာတို့ verb ကိုပုံစံ၄မျိုးရှိတယ် verb 1 verb 2 verb 3 verb ing ဆိုဆရာတို့ငယ်တော့လွယ်လွယ်ကူကူနဲ့ခေါ်ခဲ့ကြတယ်အဲ့နေရာမှာဆရာတို့ကနာမည်လေးကိုသူ့အစားသွင်းပြီးခေါ်မယ်ဆိုရင် verb 1ကို present လို့ခေါ်တယ် verb 2ကို past လို့ခေါ်တယ် verb 3ကအဲ့ဒါ past participle ပဲဆရာတို့ past participle ကိုခေါ်တာဒီအဲ့ဒါ verb 3ပဲ verb ing ဆိုတာဒီအဲ့ဒါ present participle ပဲအဲ့ present participle ရဲ့ပုံမှန်အားဖြင့်၅မျိုးဘာသာပြန်လို့ရတယ်နေသည်လို့ဘာသာပြန်တယ်အဲ့ဒါ verb to be နဲ့တွဲရင်နေသည်လို့ပြန်တယ်နောက်တစ်ခါverb to be မရှိတော့ဘူးဆိုရင်ဆရာတို့ကဒီမှာငကိုတော့လေးလာခဲ့တဲ့ဟာလေးရှိတယ်ဒီမှာချင်းတော့လည်းရဲ့တော့ကြောင့်ဆိုပြီးရှိခဲ့တယ်။ Now verb 3ဆိုရင်လည်းသူကလည်းပုံမှန်အားဖြင့်၃ခုဘာသာပြန်လို့ရတယ်။သူဒီ verb to be နဲ့တွဲရင်ခံရသည်လို့ဘာသာပြန်တယ်။ Now verb to be နဲ့မတွဲတော့ဘဲနဲ့သူကြီးပဲတီးတန်ရှိတယ်ဆိုရင်တော့သူကတော့နဲ့လည်းရဲ့ဆိုပြီးဘာသာပြန်ခဲ့တယ်။ဒါကိုဆရာတို့သေချာလေ့လာခဲ့ပြီ။အဲ့တော့ဒီ participle မှာပြောမယ့်အကြောင်းအရာကြတော့ present participle မှာခုနချင်းတော့လည်းရဲ့တော့ကြောင့်လို့ဘာသာပြန်ခဲ့တဲ့နေရာမှာဒီမှာချင်းဆိုတာကိုကျတော့ grammar ခေါ်ရကျတော့ gerund လို့ခေါ်တယ်ဒီ participle နဲ့မဆိုင်တော့ချင်းကိုမပြောတော့တော့ကျတော့လည်းကျတော့များသောအားဖြင့် adjective လို့ဖြစ်သွားတယ်နောက်တစ်ခါ adjective phrase ဒီမှာရောက်သွားတဲ့အတွက်သူ့ကိုဒီမှာမသုံးတော့ participle လို့မခေါ်ဘူးဆရာတို့ participle လို့ခေါ်မှသည်ပုံမှန်လေ့လာခဲ့တဲ့လည်းရဲ့နဲ့တော့ကြောင့်ကိုများသောအားဖြင့် participle လို့ခေါ်တယ်အဲ့လိုပဲဆရာတို့ past participle မှာလည်းအဲ့တိုင်းပဲ though ဆိုတဲ့ဟာကိုဆရာတို့မခေါ်တော့ဘူး verb to be နဲ့တွဲခဲ့တဲ့ဟာလည်းထားခဲ့တယ်ဒီမှာ participle လို့ခေါ်တာဒီဘာကိုခေါ်လဲဆိုရင် layer လို့ဘာသာပြန်တဲ့ဟာနဲ့ဆရာတို့ဒီမှာသုံးတယ် okay အဲ့ဒါဆိုရင်ဆရာတို့ဒီမှာ present participle နဲ့ past participle သဘောပေါက်သွားလိမ့်မယ်နောက် perfect participle လည်းခုနကတော့ item မှာဆိုသူက have verb 3ရှိတယ်ဒါကိုပဲဆရာတို့ having verb 3ဆိုတဲ့ပုံစံနဲ့ဒီမှာရှိတယ်နောက်တစ်ခါ perfect participle ကျတော့သူက passive အနေနဲ့ရှိတယ်သူက having been verb 3ပေါ့ဒါကိုဆရာတို့ example လေးနဲ့ဆရာတို့နည်းနည်းကြည့်ကြည့်မယ်example in a present participle active verb ing သူက verb ing form ပေါ့နော်အဲ့တော့သူကရှေ့ရမှာဒီဘာပုံစံလဲဆိုရင် verb ing လည်းရဲ့တော့ကြောင့်လို့ဘာသာပြန်ရမယ်ပုံစံဖြစ်တယ်အဲ့တော့ participle လို့သူ့ကိုရေးချင်ရင်သူဒီ verb ing အသီးသီးတန်းတန်းရှိရမယ် verb ing ရှေ့မှာ verb to be လို့ပါတော့ခြားဟာမရှိအောင်ဒါဆိုရင် participle လို့သူ့ကိုခေါ်လို့ရမယ်အဲ့တော့သူ့ကိုဒီစာကြောင်းမျိုးတွေရေးချင်တယ် participle နဲ့ဆိုင်ရာရေးချင်တယ်ဆိုရင်သူ့မှာစီမင်းလေးနှစ်ခုပဲရှိတယ်ဘာလဲဆိုရင်ဆရာတို့က subject တူတယ်ဆိုရင် subject ကိုဖြုတ်ပြီးတော့အဲ့ verb ကို ing နဲ့ရေးရမယ်တဲ့ subject မတူဘူးဆိုရင်တော့အဲ့ subject မဖြုတ်နဲ့ဒီ verb ကတော့ ing နဲ့ရေးကိုရေးရဒါသူ့ရဲ့စီးမြင့်နဲ့ကိုဒါကိုသေချာမှတ်ထားဖို့လိုတယ်ဒါကိုသေချာသိမှဆရာတို့တောက်လျှောက်သွားမယ် participle တွေကိုကျွမ်းကျင်သိမှဖြစ်တယ်ဒီ concept နှစ်ချက်ကိုတော့မှတ်ခဲ့ပါတော့ subject တူတယ်ဆိုရင် subject ကဖြုတ်လို့ရတယ် subject တူတယ်ဆိုတာစာကြောင်းနှစ်ကြောင်းရှိမယ်အဲ့နှစ်ကြောင်းမှာ subject တူနေရဆိုရင်ဖြုတ်လို့ရတယ်စာကြောင်းနှစ်ကြောင်းမှာ subject ကမတူဘူးဆိုရင်ဖြုတ်လို့မရဘူးအဲ့တိုင်းပဲရေးရတယ်ဘာမှဖြစ်ဘူး okay ဒါဆိုရင်နည်းနည်းကြည့်ကြည့်မယ်ဥပမာစာကြောင်းလေးကြည့်ကြည့်မယ် The dog barks at the cat. He tries to bite it. ဒီ it's our cat ကိုပြောတာ He tries to bite it ဆိုတော့ဒီကြောင်ကိုသူကိုက်မလို့ပေါ့ကြိုးစားရဲဆိုတော့ကိုက်မလို့လုပ်နေတာပေါ့နော်ဆိုတော့ဒီကြောင်ကိုကိုက်မလို့ပေါ့ဆိုတော့ဒါကိုဆရာတို့ပုံမှန်အားဖြင့်ဆရာတို့ adjective clause နေနဲ့ဆရာတို့ရေးမယ်ဆိုရင် The dog who barks at the cat နော်ဒီ who ဒီသူကနာမည်နှစ်ခုရတယ်လို့ဆရာပြောခဲ့တယ် adjective clause word လည်းဖြစ်တယ်နောက်တစ်ခါသူဒီ subject နေရာအနေနဲ့လည်းရှိတယ် The dog who barks at the catကြောင်ကိုဟောင်းသောခွေးကကြိုက်မလို့သူလုံနေတာနော်အဲ့ကြောင်ကိုကြိုက်မလို့လုံနေတာအဲ့လိုပဲ the dog barking ဒီမှာဟိုးကိုဆရာတို့ဖြုတ်လိုက်တယ်သူစီးမြင့်ရှိတယ်နော်ဆရာတို့စီးမြင့်ရှိတယ်အဲ့ဒါလေးကိုဆရာပြပေးမယ်ဒီမှာဆရာတို့ဒီမှာ omitting နဲ့ adjective ဆိုပြီးဆရာတို့လေ့လာခဲ့တဲ့အထက်မှာရှိခဲ့တယ်ဘယ်လိုလဲဆိုရင် तू က relative pronouns ရှိတယ် verb ရှိတယ်ဆိုရင် relative pronouns ကိုဖြုတ်လို့ရတယ်နောက်တစ်ခါအဲ့ verb နေရာမှာဆရာတို့ verb ing ထည့်လို့ရတယ်ဆိုဆရာတို့လေ့လာခဲ့တယ်ဒါလေးက तू က adjective clause နဲ့ဆရာတို့ကသွားပြီးဆက်နေမှာပဲအဲ့ဒါလေးလေဒီ concept ကိုလည်းသိဖို့လိုအပ်တယ်ဒီနေရာလေးကိုလည်းမှတ်ခဲ့ပါဒီနေရာလေးကိုနောက်ပြီးရင်ဆရာတို့လေ့လာတဲ့အထက်မှာလည်းဆက်ပြီးပါမှာဖြစ်တဲ့တွေ့ဒါလေးကိုသိဖို့လိုအပ်တယ်အဲ့တော့ဒီမှာသူကပြောတယ် who ကိုဖြုတ်လိုက်မယ် bark ကို ing ပြောင်းလိုက်တော့ဘယ်လိုဖြစ်လဲဆိုတော့ the dog barking at the cat tries to bite it ဒီအထိသူက adjective clause မှာပဲရှိသေးတယ်ဆရာတို့ခေါ်နေတဲ့ participle ကိုမရောက်သေးဘူးအဲ့နေရာမှာကိုဆရာတို့ဘယ်လိုလုပ်လိုက်လဲဆိုရင်ငွေရဒီလိုစာကြောင်းနှစ်ကြောင်းရှိတာပေါ့နော်ဒီစာကြောင်းကိုပဲဆရာတို့တကယ်လုပ်လို့ရတာဘယ်လိုလဲဆိုရင်ခုနပြောင်းလာတာဒီပုံစံပြောင်းလို့ရတာဒါကကျတော့ adjective clause အနေနဲ့ပြောင်းခဲ့တာဒါ participle မဟုတ်သေးဘူးပေါ့ participle အနေနဲ့ပြောင်းကျင်ရင်ဒီမှာရှိတဲ့ verb ကိုကျတော့ ing ထည့်လိုက်ပြီးတော့ the dog နဲ့ he ဆိုတာတူတဲ့အတွက်ကျတော့ subject ကိုဖြုတ်လို့ရတယ်ဆိုတော့ the dog ကိုဖြုတ်လိုက်တော့ he နေရာမှာ the dog ပြောင်းသွားတယ်အဲ့တော့ဒီ verb ကို ing ပြောင်းလိုက်တော့ barking at the cat ကြောင်ကိုဟောင်းလည်းရပေါ့နော်ကြောင်ကိုဟောင်းလည်းရ the dog tries to bite it နော်အဲ့ကြောင်ကိုကိုက်မလို့ပဲသူကနော်ဒီလိုမျိုးသုံးလို့ရတယ်သူက
hong la ye lo tong lo ya le tu wo ing form le shi de bi tong le naw twa tha le ya de ba ma phit bu the dog tries to bite the cat ai jar tu ga ro subject le ba le ya ro pyaung la le object nan za pauk le ya ro pyaung bi ya le da le ya ro ne shi ye ai lo tu ga di ma shi de poundan ga ba le so yin verb ko ing pyaung bi ro tu ga ye de poundan da ko be jar ro participle lo tong naw set bi twa ji ma di ma u ma le set ji he jumped up he ran away tu khon ne pi ro ran away pi de so ro တူ ခုံ ပြီးတော့ ပြေး သွား တယ် ဆိုတော့ he jumped up မှာ အဲ့တော့ he ချင်း တူ တဲ့ အတွက် ကျွန်တော် subject ကို ဖြုတ် လိုက်မယ် အရှိရ subject ကို ဖြုတ် လိုက်မယ် အဲ့ဒါ ဆိုရင် jumping up နော် jumping up he ran away အဲ့တော့ ကြည့် လိုက် ပေါ့ နော် ဒီမှာ barking at the cat ကို ကြည့် လိုက် သူ ဒီ tense နေနဲ့ ကြည့် လိုက် bark tense ဖြစ်မလဲ bark tense မှန်း မသိဘူး လေ barking ing ပြောင်း လိုက် တဲ့ အတွက် bark tense မှန်း မသိဘူး နောက်က trying ကို ကြည့် လိုက်မှာ all to the present စာကြောင်း မယ် ဆိုတော့ သိရတယ် အဲ့တွက် နောက်က verb ကို ကြည့် ခြင်း အဖြစ်မယ် ဒီ စာကြောင်း တွေ ဒီ present ဆိုတာကို သိရတဲ့ အတွက် ဘာသာ ပြန်ရင် use present အနေနဲ့ ပြန် ဒီမှာလည်း အဲ့တိုင်း ပဲ jumping up ကိုကြည့်လို့ bar tense မှန်း မသိအောင်လေ အဲ့တွက် तू ကဘလို့ ပြန်ရမလဲ ဆိုရင် ran ဆိုတဲ့ ဟာကို ကြည့်လိုက် ပြီးတော့ all ဒါဒီ past ပဲ ဒါဆိုရင် ဒီ စာကြောင်း က past အနေနဲ့ ဘာသာ ပြန်ရမယ် ပေါ့ ဒီလိုမျိုး သိရမယ် နော် ဒါက ရှိတဲ့ စာကြောင်း ကို ကြည့် ပြီးတော့ ပဲ ဘာသာ ပြန်ရတယ် ရှိရ participle ကို ကြည့်လို့ ဘာသာ ပြန်လို့ မရအောင် ဒါကြောင့် participle တွေ तू က ဘာလို့ ခေါ် လို့ ရတယ် ဆိုရင် ကျတို့ basic grammar မှာ လေ့လာ ခဲ့တယ် အဲ့ဒီ participle တွေ ဒီ infinitive verb တွေ ဖြစ်တယ် နော် သူ ဒီ infinitive 2 plus verb 1 လဲ infinitive ပဲ ဒီ participle တွေ infinitive verb တွေ ပဲ သူတို့ ဒီ bear subject နဲ့မဆို တွဲ လို့ ရတယ် tense နဲ့ သူတို့ က bar tense လို့ ပြော လို့ မရဘူး နောက် မှာ ရှိတဲ့ စာကြောင်း ကို ပဲ ကြည့် ပြီးတော့ tense နဲ့ ပြော လို့ ရတယ် အဲ့တော့ နောက် တစ်ခါ ဥပမာ စာကြောင်း ရှိ the thief broke the window နော် တကိုး က တကား ကို ဖြတ် တယ် he entered the house အဲ့တော့ ပုံမှန် စာကြောင်း ဆိုရင် တော့ တကိုး က တကား ဖြတ် တယ် အိမ် ထဲ ကို ဝင် တယ် ဒါ ပဲ ဒါ ကို ဆရာတို့ က participle နဲ့ ရေး ခြင်း ဆိုရင် ဒီ the thief နဲ့ he နဲ့ အတူတူ ဖြစ် တဲ့ အတွက် ဆရာတို့ ဖြုတ် ပလိုက် တယ် the thief က နောက် က he နေရာ မှာ သွား ပြီးတော့ နန်းစား နေရာ သုံး ထိုင် နေရာ မှာ နန်းပုတ် သွား ထည့် တယ် ဒါ တွေ ကတော့ ဆရာတို့ တဲ လွယ် လွယ် ကူ သိ ပြီး သား ဖြစ် တယ် ပေါ့ နော် ဒီ နေရာ ဖြုတ် တယ် ဟို နေရာ မှာ he ရှိ တယ် ဆို သွား ထည့် လို့ ရတယ် ဆိုတဲ့ ပုံစံ အဲ့တော့ ဒါတော့ တည် ထား ဖို့ လိုအပ် တယ် အဲ့တော့ breaking the window တကား ကို ချိုး ဖြတ် လျက် the thief enter the house နော် ချိုး ဖြတ် ပြီးတော့ အိမ် ထဲ ကို ဝင် တယ် ပေါ့ ဒါ မျိုး သုံး လို့ ရတယ် ဒါက तू က ing form ပြောင်း ပြီးတော့ သုံး လို့ ရတယ် participle အနေနဲ့ သုံး တယ် ဟို အဲ့တော့ ဆရာ ပြနေတာကတော့ verb တည်းပဲဆိုတော့ ဆရာ verb to be ရတယ်သူကိုယ်တိုင်လည်း main verb အနေနဲ့ရှိတဲ့အတွက် ဆရာတို့ he is a doctor သူကဆရာဝန်ဖြစ်တယ် he works at the hospital နော်ဆေးရုံမှာအလုပ်လုပ်တယ်ဒါဆိုရင် तू ကဒီ is ကိုဆရာတို့ he နဲ့တူတဲ့အတွက်ဒီ he ကိုဖြုတ်လိုက်ပြီးအဲ့ is ကိုဆရာတို့က be ဖြစ်တဲ့အတွက် being ပြောင်းလိုက်တယ် being a doctor သူဆရာဝန်ဖြစ်တဲ့အတွက်ကြောင့် he works at the hospital သူဆေးရုံမှာအလုပ်လုပ်တယ်ပေါ့ဒါယူရှင်းလေးပဲတော့ကြောင့်လို့ဘာသာပြန်လို့ရတယ် okay အဲ့တော့ तू ကဒါက being a doctor ဆိုတဲ့စာကြောင်း now ဆရာတို့तू อ่ะ subject 2 ล่ะ अकाउंट ก็ subject 2 လို့ဖြုတ်ခဲ့တော့ဒီမှာရှိတဲ့စာကြောင်း subject မတူတဲ့ပုံစံလေးဆရာပြပေးမယ် the dog barks at the cat so the cat runs away ဆိုတော့ခွေးကကြောင်ကိုဟောင်းတယ်အဲ့တော့ကြောင်ကထွက်ပြေးသွားတယ်ဒါဆိုတော့ तू อ่ะဒီမှာကြည့်ကြည့်စာကြောင်းနဲ့ကြောင်ရဲ့ subject ကိုကြည့်ကြည့် the dog ဆိုတဲ့ဟာနဲ့ the cat နဲ့ subject ကမတူဘူးအဲ့တော့ subject မတူဘူးဆိုရင် तू ဒီ ing form နဲ့ပြောင်းမယ်ဆိုရင်ဘယ်လိုပြောင်းမလဲဆိုရင် तू the dog ကို तू မဖြုတ်တော့ဘူး the dog တိုင်းလေးထားမယ် barking at the cat နော်ဒီ barking ကိုဒီနေရာမှာ bark ကနေ barking လို့ပြောင်းလိုက်တယ်အဲ့တော့ဒီနေရာမှာသူက the dog ကိုသွားပြီးတော့အထူးပြုပြီးတော့မသုံးဘူး။ကြောင်ကိုဟောင်းတော့ခွေးကော်မာဆိုတော့ဘာမှစာကြောင်းကအတိအပယ်မရှိဘူး။နော်အဲ့လိုမျိုးစာကြောင်းအတိအပယ်မရှိတဲ့ဟာဆိုရေးလို့မရဘူး။အဲ့လည်းကျတော့ဘယ်လိုပြောလဲဆိုသူ့ participle လို့နာမည်တက်ရတယ်။ခွေးကကြောင်ကိုဟောင်းတဲ့အတွက်ကြောင့် the cat ran away the cat ကြောင်ကပြေးထွက်ပြေးသွားတယ်။ဆိုတော့ဒီမှာကသူကအဲ့ barking နဲ့ the dog ကိုကျတော့ adjective phrase နေနဲ့သူသွားပြီးတော့အထူးပြုပြီးတော့လို့ဘာသာမှပြန်ရဘူး။သူဒီ adverb အနေနဲ့တက်ရောက်တယ်။သူဒီကြောင်လို့ဒါမှမဟုတ်လည်းရတဲ့အတိအပယ်မျိုးတက်ရောက်တယ်။ဒါက participle အစွမ်းတက်တည်ပဲ။ तू ကအရှိမ subject ကြီးရှိနေတော့လဲပဲအနောက်မှာ तू ကအဲ့ဒီပုံအနေနဲ့လိုက်လာတယ်။တခြား verb to be လို့ဘာလို့ထည့်စရာမလိုဘူး။ तू တို့နှစ်ခုကဆက်ဆက်မှုကရှိနေပြီးသားအဲ့ဒါကိုသိရမယ်နော်။အဲ့တော့ subject နဲ့နောက်က ing ပုံတောင်းမှုရင်နောက်လာမယ့်ဆရာတို့ participle ed en ပုံတွေအဲ့ဒါတွေကိုတွေ့ရင်ကြောင်မသွားစေနဲ့ဟာ။ဒါကြီးကဘလို့ဖြစ်နေတာလဲ။ဘာသာပြန်လို့မရမဖြစ်စေနဲ့။ဒီမှာဆိုရင်ကြောင်ကိုခွေးရဟောင်းတဲ့အတွက်ကြောင့်ကြောင်ကထွက်ပြေးသွားတယ်။ဒီလိုပဲဘာသာပြန်လို့ရတယ်။ဒါက तू ကသဘောတရားသိဖို့နော်။ဒါမျိုးတွေစာရေးထားရင်တွေ့လိမ့်မယ်။သတင်းစာတွေဒီမှာတွေ့လိမ့်မယ်။ကိုကမြန်မာဘာသာကိုအင်္ဂလိပ်လိုပြန်မယ်ဆိုရင်လေဒီ style လေးရေထည့်ပြီးရင်ကိုယ့်ရဲ့စာကြောင်းကလုံးဝခန့်ညားတယ်ဒါတွေက advanced grammar တွေဖြစ်တဲ့အတွက်ဆရာဒါလေးကိုတေးချာချာသဘောပေါက်စေချင်တယ် okay past participle အကြောင်းကိုဆက်သွားမယ် past participle အကြောင်းကသူကကြတော့ verb 3ပေါ့အဲ့တော့ဟိုကသောလိုဘာသာပြန်တဲ့ဟာမပြောတော့ဘင်းနဲ့ဒီမှာလည်းရဲ့လိုဘာသာပြန်တာမျိုးတွေဒီမှာတုံးကြည့်မယ်ပေါ့အဲ့တော့ဒီမှာ तू ကလည်းခုနကလိုစီးမြင်မယ် subject 2ရင်ဖြုတ်မယ် subject မတူရင်မဖြုတ်ဘူးပေါ့ဒါကိုဆရာတို့မပြောတော့ဘူးပေါ့ဒါသဘောပေါက်သွားတော့ပေါ့အဲ့တော့ဥပမာစာကြောင်းလေးကြည့်ကြည့် the girl is kissed by her lover ချစ်သူကကောင်မလေးကိုနမ်းလိုက်တယ်နော်သူချစ်သူကကောင်မလေးကိုနမ်းတယ်ဆိုတော့ကောင်မလေးကနမ်းခြင်းကိုခံရတယ်ပေါ့ဒါသူက passive voice ပေါ့ဒါလေးကတော့ကျွန်တော်ဟိုတုန်းကလေးလေ့လာခဲ့ပြီးအစင်းမြင် passive ဖြစ်နေလေ့လာခဲ့ပြီးဆိုတော့ဒါကတော့ရိုးရှင်းသွားပြီ she is trying ရှက်သွားတယ်ပေါ့နော်ဆိုတော့ the girl ဒါကိုကျွန်တော်တို့က adjective clause နေသုံးမယ်ဆိုရင် the girl who is kissed မလားဒါလေးကိုပြောင်းလိုက်ရင် who is kissed by her lover is trying ဒီမှာဒါလေးကဖြုတ်လိုက်တာပေါ့နော်ဒီနှစ်ခုကိုကျွန်တော်တို့ဒါ adjective clause နေသုံးတဲ့ဟာပေါ့
ဒါလေးကတော့ agent clause ကြီးလေ့လာရေးတာဖြစ်တဲ့အတွက်ဒီဟာကိုတော့ကျွမ်းကျင်သိဖို့လိုအပ်တယ် who is kissed by her lover ဒါကိုပဲကျွန်တော်တို့ဒီ who is ကဖြုတ်လို့ရတယ် who is ကဖြုတ်လို့ရတယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်ဟိုမှာခုနကဆရာပြောခဲ့တဲ့ဟာလေ့လာခဲ့ပြီသူဒီ omitting the verb ရ relative pronoun တစ်ခုနဲ့နောက်က verb to be လာတယ်နောက်ကနီး၅မျိုးရှိတယ်ဒါက knee number 5 knee ပေါ့နော်ဆိုတော့နီး၅မျိုးမှာ number 5 knee ဖြစ်တဲ့အတွက်သူဒီရှေ့က who နဲ့ is ကိုဖြုတ်ချလိုက်ရင်ဘာဖြစ်သွားမလဲဆိုရင် the girl kissed by her lover is shy ဆိုတော့ဒီစာကြောင်းကတာမမဲဆရာတို့ငကုန်းကလေ့လာခဲ့တယ် adjective clause အဆင့်မှာပဲရှိသေးတယ်သူဘာမှမပြောင်းလဲသွားသေးဘူးအဲ့တော့သူ့ကိုပြောင်းလဲအောင်ဆရာတို့ကဒီမှာ participle ပုံစံနဲ့ရေးမယ်ဒီစာကြောင်းမျိုးဒီဘောစာကြောင်းမျိုးနဲ့အရင်စရေးမယ်ဆိုရင်ဒီ is နေရာမှာဆရာတို့ being လေးထည့်လိုက်နော် is ကb လေ b ဆိုရဲသူ့ being ပြောင်းလိုက်တော့ being kissed by her lover the girl is shy လို့သုံးလို့ရတယ်နော်အဲ့တိုင်းလည်းသုံးလို့ရတယ်အဲ့တိုင်းမသုံးရင်လည်းဒီအောက်ကစာကြောင်း style မျိုးသုံးကျင်နေဆိုလဲဒီ is ကိုပါဖြုတ်ပလိုက်တယ် the girl ကသူကရှီနေရာမှာသူကပြောင်းသွားပြီးတော့ kissed by her lover the girl is shy လို့သုံးလို့ရတယ်နော်ဒီ being နေရာကိုဖြုတ်လိုက်လည်းရတယ် being နေရာကိုသိမလို့တော့ဘူးပေါ့နော်ဒီ kiss verb 3နဲ့ပဲသုံးကျင်တယ် being လာတယ်ဆိုရင်အပေါ်က verb ing နေရာမျိုးတက်ရောက်သွားနိုင်တဲ့အတွက်မသုံးတော့ဘူးသူက kiss ကနေစသုံးလိုက်တယ်kissed by her lover လို့သုံးလိုက်။ဒါဆိုရင် तू ကဒီစာကြောင်းလေးမြင်ဒီအာကတိသွားမယ်။ဩနန်းလို့ကောင်းပါလေးကရှက်သွားတယ်ပေါ့။ဒီလိုမျိုးသုံးတဲ့အခါမှာသူ့ကိုသုံးလို့ရတယ်။အဲ့တော့ဒီမှာတော့မူရင်းရှိခဲ့တာ being kissed ကနေစပြီးတော့ရှိခဲ့တယ်။ being ကိုဖြုတ်ပြီးသုံးရင်လည်းသုံးလို့ရတယ်ဆိုတဲ့သဘောကိုသိရောက်တယ်။ Okay ဒါကဆရာတို့ရှိတဲ့စာကြောင်းလေးပေါ့နော်။ဒါက past participle ကိုဆရာတို့သုံးတဲ့ပုံစံပေါ့။โอเคဒါဆိုရင်နောက်ဥပမာတစ်ခုဆရာပြပေးမယ်။ဒီမှာ she enters she is accompanied by her mother ။ဒါဆိုသူ့ကိုဒီ participle နဲ့ရေးချင်တယ်ဆိုရင် she enters she ရှိချင်းတူရတဲ့ she ကိုဖြုတ်ပြလိုက်တယ်ဒီ is ကိုကဖြုတ်လိုက်ပြီးတော့ accompanied by her mother လို့သုံးလိုက်တယ်သူမရဲ့ MA လိုက်ပါလာလေးရဲ့သူမဝင်လာတယ်ပေါ့ဒါမှမဟုတ် accompanied ကိုရှေ့သွားရေးလိုက်ရတယ် accompanied by her mother she enters ဆိုပြီးတော့ပြောင်းရေးလိုက်ရသူကဒီ participle စာကြောင်းကရှေ့သွားထားတာနောက်သွားထားတာသူကရေးတာပြဿနာမရှိဘူးအဓိကတော့ comma လေးကိုတတိထားဖို့လိုတယ်ဒီမှာ comma လေးကုတ်ထားဖို့လိုတယ်ဒီမှာ comma လေးကုတ်ထားဖို့လိုတယ်ဒီ comma ဘာကြောင့်ကုတ်ရလဲဆိုရင်ဒီ comma ဒီသူကအဓိပ္ပာယ်အများကြီးရှိတယ်သူဆက်ပြီးတော့လေးလာရင်တော့ဆရာတို့ဆက်ပြီးတော့သိလိမ့်မယ်ဒီကောင်ဒီသူကဘာနဲ့ချိန်ဆက်မှုရှိနေဆိုရင်ဆရာတို့ non defining clause ရဲ့ပုံစံအနေနဲ့ချိန်ဆက်မှုရှိတယ်နောက်တစ်ခါအဲ့မှာ who which တွေရဲ့သဘောတရားတွေနဲ့တွဲပြီးတော့ချိန်ဆက်မှုရှိတယ်အဲ့ဟာလေးကိုတေချာကြည့်ပြီးရင်ဒီသဘောတရားကိုပို့ပြီးတော့မြင်လာလိမ့်မယ်အဲ့ဒါကတော့ဆရာတို့ဆက်လေးလာရင်လည်းပဲသတိထားမိလိမ့်မယ်ဒီကော်မသည် logo လိုအပ်တဲ့ကော်မဖြစ်တဲ့အတွက်သူကထည့်ပေးထားတာ။ဒါကဆရာတို့ပုံမှန်အဖြစ်သူက present အနေနဲ့ပေါ့နော်။ now past အနေနဲ့ဆရာတို့ဆက်ပြီးကြည့်မယ်။ they sat down they were exhausted အဲ့တော့အကုန်လုံးကတော့ past အနေနဲ့ပေါ့။အဲ့တော့သူ့ကိုလည်းဒီ participle နဲ့ပြောင်းရေးမယ်ဆိုရင် they sat down exhausted ပေါ့။ဒီ exhausted they were ကိုသူတို့ဖြုတ်လိုက်တယ် exhausted ဆိုပြီးနောက်မှသွားထည့်တယ်။ဒါတော့ exhausted ကိုရှေ့သွားရေးလည်းရတယ် exhausted they sat down ဒါလိုမျိုးသုံးလို့ရတယ်။မုံမောပန်းပန်းနဲ့သူတို့ထိုင်ချလိုက်တယ်ပေါ့။ဒီလိုမျိုးသုံးလို့ဆိုရင်သူတို့ကအဲ့တော့ဒီ participle ကိုသုံးလို့ရတယ်ပေါ့။ဒါဆိုရင်ကျတို့ဒါ participle အသုံးကိုသဘောပေါက်မယ်ထင်တယ်။ဒါတော့ present participle နဲ့ past participle present participle ကို active လို့ခေါ်တယ် past participle ကို passive လို့ခေါ်တယ်။ဒါငါတို့က adjective phrase တွေ adverb phrase တွေမှာကျတို့လေ့လာခဲ့ပြီးသားဖြစ်တဲ့ဒါလွယ်လွယ်ကူကူရိုးရှင်းရင်သိပြီးတော့မရှုပ်သေးဘူးပေါ့နော်။ကျတို့ set လာမယ့်အကြောင်းအရာကျတော့ तू ကနည်းနည်းလေး तू ကအနုစိတ်လာတယ်။နည်းနည်းလေးပို့ပြီးတော့ special ကြတယ်ပေါ့နော်ဆရာဆက်ပြီးတော့ပြောမယ်ဟာ special ဖြစ်တယ်ဆရာပြောခဲ့သူပဲ special participle လို့တောင်းတယ်သူတို့ဒီ perfect participle တွေဖြစ်တယ်သူတို့ရဲ့စီးမြင်ရတော့သူဘာလဲဆိုရင် having verb 3ပေါ့အဲ့တော့ခုနဇယောက်ွက်ကလေးကိုနည်းနည်းလေးပြန်ပြီးတော့သတိထားကြည့်ဖို့လိုအပ်သွားပြီဇယောက်ွက်လေးဆရာပြန်ပြပေးမယ်ဒီဇယောက်ွက်ကလေးမှာဆိုရင်ဆရာခုနကဒီအပေါ်မှာဆိုရင်ပြောတာ perfect လို့ပြောတယ်လေ perfect လို့ပြောတော့အဲ့တော့ဒီဘက်နှစ်ခုကိုဆရာခုနပြောခဲ့တယ်ဒီဘက်နှစ်ခုဒီတဲ့ဒီဘက်နှစ်ခုဒီဆရာအတူတူလို့ပြောခဲ့တော့ဒီဘက်နှစ်ခုမှာကျတော့ db verb တွေကိုလည်းကျတော့ verb ing ပြောင်းလိုက်လည်းရတယ် verb 2ကို ing ပြောင်းလိုက်လည်းရတယ်ဆရာအဲ့ဒါဆိုရင်ဒီ ms ကို verb ing ပြောင်းရင်ဘယ်လိုလုပ်မလဲ ms ကို being verb ing လို့ရေးရမှာလားမဟုတ်ဘူးလေသူက being verb ing လို့ရေးလိုက်ရင်လည်းသူ့သဘောတရားအတူတူဖြစ်တဲ့အတွက်အဲ့ကျတော့ဒီ b verb 3တွေဒီ verb 2b တွေအကုန်လုံးဖြုတ်လိုက်တယ်ဒီက was ဝါလည်းဖြုတ်လိုက်တဲ့အတွက်ဒီမူရင် verb ing ပဲကျန်ခဲ့တာပဲအဲ့တော့ဒီဘက်ကလည်း verb ing ပြောင်းလာတာရယ်ဒီဘက်က verb ing ပြောင်းလာတယ်ဆိုတော့သဘောတရားတူသွားရောအဲ့တော့ तू ကမဆန်းဘူးပေါ့နော်ပြောင်းလဲမှုမရှိဘူးအဲ့တော့ဆရာအဲ့ဒါဆိုရင်ဒီနေဒီအသေးပဲထွက်အောင်ဘယ်လိုလုပ်လုံလဲဆရာကကပြောခဲ့လေနောက်စာကြောင်းကိုကြည့်ပြီးတော့ तू ကအသေးပဲထွက်လို့ရတယ်လို့ပြောတယ်အဲ့နောက်စာကြောင်းမှာတစ်ခုခုကိုကြည့်ပြီးတော့အော် तू ဒီနေဒီအသေးပဲထွက်ရင်ထွက်လိုက်ရတာပေါ့နော်များသောအားဖြင့်တော့ तू ကဒီစာကြောင်းမျိုးရေးတာရဲတယ်ပေါ့နော်များသောအားဖြင့်ဒီဘက်စာကြောင်းတွေရေးတာအများဆုံးပေါ့ဘယ်လိုပဲဖြစ်ဖြစ်ဒီစာကြောင်းတွေကိုဆရာတို့ချုပ်ပြီးတော့ကြည့်လိုက်ရင်အကုန်လုံးက verb ing ပြောင်းတဲ့ပုံစံလို့သိရတယ်အဲ့လိုပဲဆရာတို့ခုနကတော့ past participle မှာလဲဆရာတို့ verb 3ပေါ့ verb 3ဆိုရင်ဆရာတို့ဒီဟာလေးကိုဖြုတ်လိုက်တယ်ဒါမှမဟုတ်ဒီကောင်လေးကို being verb ing ပြောင်းလိုက်တယ်ဒီမှာ verb 3အနေနဲ့သုံးတယ်အဆရာအဲ့ဒါဆိုရင်ဒီမှာရောဆရာတို့ ms ကဒီမှာ being verb 3ဘယ်လိုလုပ်ကြမလဲအဲ့ကောင်ဆိုလဲ ms က was word တွေဖြုတ်လိုက်တယ်ဖြုတ်ပြီးတော့ဆရာတို့ခုန being verb 3အသုံးကိုသုံးလိုက်တယ်အဲ့ညာမှာ being ကိုလည်းထပ်မလိုချင်လို့ဖြုတ်ချင်တယ်ထပ်ပြီးဖြုတ်လိုက်လို့ရတယ်
ဒါဘင်းင်းကိုမသုံးကျင်တော့အဲ့တော့ဘာလဲသွားတူနေ battery battery ပဲကျန်ခဲ့မှာပဲ battery battery ကျန်ခဲ့တော့ဘာဖြစ်သွားလဲအတူတူပြန်ဖြစ်သွားတော့ဗောဒီကောင်ဒီအတူတူဖြစ်သွားပြီအဲ့တော့အပေါ်ကကောင်ဒီတအုပ်စုကို present participle လို့သုံးတယ်ဒီတအုပ်စုကို past participle လို့သုံးတယ်ဒီကောင်ဒီဆရာတော့တည်တည်ချာချာလေးလာပြီးတော့စာကြောင်းတွေအများကြီးလိုက်ကြည့်ပြီးတော့မှသိရမယ့်သဘောတရားဖြစ်တဲ့အတွက်ဆရာဒီဟာသင်ပြတာနဲ့ねလုံလောက်တယ်လို့မခံယူပါနဲ့ဆက်ပြီးတော့လေ့လာအောင် participle အကြောင်းကိုအများကြီးဆက်လေ့လာပါ example sentence ကိုသတိထားပြီးကြည့်ပါအဲ့ဒါဆိုရင်ဒီ participle အကြောင်းကိုတိတိကျကျသိသွားမှာဖြစ်တယ်အခုလေ့လာမယ့်အကြောင်းအရာကျတော့ perfect ဖြစ်တဲ့အတွက်ဒီ perfect ကလည်း has have had သုံးလုံးသလုံးကိုကျတော့အတူတူလေ့လာပြီးတော့သူတို့သုံးခုသလုံးကိုဘာလို့လဲလဲဆိုရင်အဲ့ကောင်တွေကို verb ing ပြောင်းလိုက်တာဖြစ်တယ်အဲ့ verb ing ပြောင်းလိုက်တော့သူရဲ့နောက်မှာ verb 3လိုက်တော့ခုနကဆရာပြတဲ့ပုံစံဖြစ်သွားတယ် verb having နဲ့ verb 3နဲ့ပုံစံဖြစ်သွားတယ်ဒါကကျတော့ perfect participle active ပုံစံဖြစ်တယ်။ဘာလို့ active လဲဆရာကခုနကပြတဲ့အပေါ်ဇာတ်ွက်ပဲ။အပေါ်ဇာတ်ွက်က active စာကြောင်းတွေဖြစ်တဲ့တွေ့ကျတော့အပေါ်ဇာတ်ွက်မှာကျတော့ present or past ကိုရဲ့ perfect tense ကဒီမှာ perfect participle active ဖြစ်သွားတယ်။သူကလည်းစီမီးရငကိုတိုင်းပဲ subject to in subject ဖြုတ် subject မတူဆိုရင်အဲ့ subject ပြန်ထည့်ထားဖို့ဒါပဲနော်။အဲ့တော့ဆရာတို့ဒီမှာဥပမာစာကြောင်းလေးကြည့်ကြည့်မယ်။ဒီမှာဆိုရင် I take a bath. I get dressed. I get take a bath. I get dressed ဆိုငါရေချိုးတယ်။ away လဲတယ်ပေါ့ဒါပဲ။I have taken a bath လို့ပြောင်းလိုက်တယ်ဒီစာကြောင်းမှာ I have taken a bath and then I get dressed အဲ့တော့ရေချိုးပြီးတော့အဝယ်လဲတယ်ပေါ့ဒါကကျတော့ present perfect tense ဆိုဆိုကျတော့လေ့လာခဲ့ပြီလားဖြစ်တယ်ဒါမခက်ဘူးအဲ့ဟာကိုကျတော့ participle အနေနဲ့ပြောင်းရေးခြင်းတယ်ဒါဆိုရင် I ကိုကျတော့ do တဲ့အတွက်ဖြုတ်ပလိုက်တယ်အဲ့တော့ I ဖြုတ်ပြီးတော့ D have ကို having လို့ပြောင်းလိုက်တာ having taken a bath I get dressed ဆိုရေချိုးပြီးသောကြောင့်အဝယ်လဲတယ်ဒီလိုမျိုးသုံးလို့ရတယ်အဲ့ဒါကကျတော့မြန်မာဘာသာပြန်တာတော့အများကြီးပြန်လို့ရတယ်အဲ့တော့ဒီမှာရေးတဲ့ပုံစံကတော့ having လို့ရှေ့အတင်လိုက်တယ်အဲ့ဒီ having နဲ့နောက်က verb 3ရဲ့တွဲလိုက်တာကိုပဲကျတော့ဘယ်လိုခေါ်လဲဆိုရင်ဒီမှာ perfect participle လို့သုံးတာဒါမခက်ဘူးအပေါ်က verb ing ပြောင်းတဲ့ပုံစံသိရင်ဒါအတူတူပဲဒါမခက်ဘူးဆိုတဲ့သဘောတရားအဲ့တော့ကိုကတစ်ခုကိုလုတ်ပြီးတဲ့အကြောင်းအရာကိုစာကြောင်းနှစ်ကြောင်းကိုဆင့်ပြီးရေးခြင်းနေဆိုရင်ဆရာတို့အရှိမ tense အများကြီးပဲလေ့လာခဲ့တယ်အဲ့ tense တွေမှာဆရာတို့ဒီ participle နဲ့ပြောင်းပြီးရေးလို့ရတယ် subject တွေနဲ့စာကြောင်းနှစ်ကြောင်းမရေးတော့မယ်တစ်ကြောင်းနဲ့ပေါင်းပြီးတော့ဒီလို participle နဲ့ပြောင်းရေးလိုက်ရလိမ့်မယ်ဒါမခက်ဘူးနော်အဲ့ဒါတေချာသိဖို့လို့အဲ့တော့ဆရာဒီမှာနောက်ဥပမာတစ်ခုထပ်ပြီးတော့ပြပေးမယ်ဒီမှာဆိုရင် the boy has done his homework he goes out to playဆိုတော့ကောင်းလေးကအင်တာပြီးသွားပြီသူအပြင်ကိုထွက်ဆော့တယ်အဲ့တော့သူအင်တာပြီးတဲ့ခါမှာအပြင်ကိုထွက်ဆော့တယ်ဆိုတဲ့သဘော has ကို zero verb ing ပြောင်းလိုက်တယ် having done his homework the boy က he နဲ့တူတဲ့အတွက် zero the boy ကိုဖြုတ်လိုက်ပြီးတော့ he နေရာမှာ the boy သွားထားလိုက်တယ် the boy goes out to play အဲ့ဒါလေးတော့သတိထားဖို့လိုရနော် she က noun ဖြုတ်လိုက်တဲ့အတွက် noun မှာသူတူတဲ့အတွက်သွားပြီးတော့ရေးပေးရတယ်ဒါလေးတော့သတိထားပါအဲ့တော့သူအင်တာပြီးတဲ့အတွက်ကြောင့်ကောင်းလေးအပြင်သွားဆော့တယ်ပေါ့နောက်တစ်ခါအတိတ်အနေနဲ့သုံးမယ်ပေါ့နော်ဒါအတိတ်ကာလအနေနဲ့ he had graduated so his family was very proudဘွဲရပြီးသွားပြီဘွဲရတဲ့အတွက်သူ့မိသားစုကအကုန်ယူဝင်ကြွားတယ်ပေါ့ဆိုတော့သူက subject ကကြည့်ကြည့်လိုက် he နဲ့ဒီဘက်က his family နဲ့ဘာမှမဆိုင်ဘူးနော် he နဲ့ his family နဲ့ဘာမှမဆိုင်ဘူးအဲ့တော့သူတို့နှစ်ခုကသူကဆက်ဆက်မှုတော့နည်းနည်းရှိတယ်ဒါကြောင့်သူကဘယ်လိုသုံးမလဲဆိုရင် he ကိုမဖြုတ်ရဘူး he the had ကို having ပြောင်းလိုက်တယ် he having graduated ဆိုတော့ဟာ the having graduated ကိုကြည့်ပြီးတော့သူဒီဘာတန့်စဲပြောလို့ရမလားဆိုတော့မရဘူးနောက်က his family was မှရှိတယ်ဒီ was ကိုကြည့်ပြီးတော့ all to the past tense form ဒီစာကြောင်းတွေဒီ past tense သူ့မူရင်းစာကြောင်းက past tense လာခဲ့တာလို့သိရတယ်။ဒါကဆရာတို့ tense ကိုလည်းသိကြရမယ်။ဒီမှာလည်းသဘောတရားသိရမယ်။အဲ့တော့တရားတော့ he ဆိုတဲ့ဟာလေးထည့်သုံးရတယ်။အဲ့တော့ he having graduated ရေးတာဟာ he ရဲ့နောက်မှာ having အဲ့လိုရေးလို့ရလား grammar သဘောရအဲ့လိုရှိလို့လားတကယ် participle ကိုသိမှာအဲ့ဒီသဘောကိုသိမှာမဟုတ်ရင်ကြားထဲမှာဆရာတို့ is ဆိုချားဟာလေးလျှောက်ထည့်မှာဆိုလို့ထည့်เสียမလို့ဒီ participle သဘောရဒါသုံးလို့ရတယ်အဲ့ဒါကိုတေချာသဘောပေါက်ဖို့လိုတယ်မဟုတ်ဘူးဆိုရင်ဇာတ်ဒီ participle ကိုမသိဘူးဆိုရင်ဒီဟာကြီးကိုရေးထားရင်ဘာရေးထားမှမသိဘူးဟာဘလို့ဘာသာပြန်ရမလဲဒီကောင်မှားနေတာလား grammar မှားနေတာဖြစ်တတ်တယ်ဒါကြောင့် participle ဒီတကယ်လေ့လာရတာတန်တဲ့ grammar တစ်ခုလည်းဖြစ်တယ်တေချာအပြင်ပိုင်းမှာဇာတ်အများကြီးသုံးလို့ရတာဖြစ်တဲ့အတွက်ဒီကောင်ကတကယ်ကိုလေ့လာရတာတန်တဲ့ခေါင်းစဉ်တစ်ခုဖြစ်တယ်အဲ့ဒါကြောင့်ဇာတ်ဒီမှာထည့်ပေးထားတာဖြစ်တယ် he having graduated ဒါဆိုသဘောပေါက်လာတယ်အဲ့တော့ဒီမှာဇာတ်နောက်ဥပမာလေးပြပေးမယ်ဆိုရင်ဒီမှာ the boy had done his homework ကောင်လေးကအင်တာပြီးသွားခဲ့ပြီhis father took him to the cinema အဲ့တော့သူတို့နှစ်ခုရေးတော့ဆိုတော့ the boy နဲ့ his father နဲ့မတူလာဖြစ်တဲ့အတွက် the boy having done his homework အဲ့တော့ဒီဟာလေးကိုကြည့်ပြီးတော့ဆရာတို့က tense ကခွဲလို့မရအောင်နောက်က took ကိုကြည့်ပြီးတော့သိရမယ် his father took him to the cinema အဲ့တော့ဒီအောက်ကစာကြောင်းလေးပေးထားရင်လည်းအပေါ်ကစာကြောင်းပြန်ရေးတတ်ရမယ်သဘောတရားတော့သိရမယ်နော်
ောက်က စာ ကြောင်း ရှိ ထား တာ participle နဲ့ you စာ ကြောင်း လည်း ပြန် ရေး တတ်မှာ အဲ့ ဒါ မှာ လည်း तू อ่ะ နှစ် ခု ကို ဖလှယ် လို့ ရမှာ ပေါ့ မဟုတ် ဘူး ဆို ရင် အောက်က စာ ကြောင်း လို့ ရေး တတ် သွား ပြီ okay ဒါမဲ့ ပြန် မ ရေး တတ် ဘူး ဆို ရင် မဟုတ် သေး ဘူး ကျတော်တို့ ဘလို့ လဲ ဆို ရင် ကျတော်တို့ active နဲ့ passive တော့ ပြောင်း လဲ ပြီ passive ကနေ active ပြန် ပြောင်း မှု ကျတော်တို့ မ ပြောင်း တတ် တာ မျိုး direct ကနေ indirect ကို ပြောင်း ပြီ indirect ကနေ direct ပြန် မ ပြောင်း တတ် တာ မျိုး အဲ့ ဒါ မျိုး က အဆင် မ ပြေ ဘူး အဲ့ ဒါ ဆို ရင် तू อ่ะ grammar ကို ဒီ တိုင်း ပဲ ချက် တယ် လို့ ဖြစ် သွား လိမ့် မယ် သဘော တရား မ ပေါက် ဘူး ဖြစ် လိမ့် အဲ့ တော့ ဒီ ဟာ လဲ သဘော တရား ပေါက် ဖို့ လိုတယ် participle ပြောင်း ထား ပြီး တာ ကို မူရင်း you you စာ ကြောင်း နှစ် ကြောင်း ပြန် ဖြစ် သွား စေခြင်း နဲ့ ရေး လို့ ရ ရမှာ ဒါလေးကိုလည်းတေချာသိကြပါဦးเนาะကျတော်တို့ practice လေးလုပ်တဲ့အခါလေးဒါလေးတွေကပါလာလိမ့်မယ် အဲ့အတွက် तू ကတေချာလေးသိထားဖို့လိုတယ် you စာကြောင်းကနေ participle ပြောင်းနေ participle နဲ့ you စာကြောင်းပြန်ပြောင်းနေ ဒါလေးတေချာသိဖို့လိုတယ် နောက်ကျတော်တို့ဒီမှာနည်းနည်းသတိထားမှာ तू က negative ဖြစ်လိမ့်ရင် again negative ဖြစ်ရင်ဘယ်လိုလုပ်မလဲဆိုရင် subject 2 တယ်ဆိုရင် not having but 3 ပေါ့ဆို subject ဖြုတ်လိုက်ပြီးတော့ not having but 3 နဲ့ရေးတဲ့ subject မတူဆိုရင် subject not having but 3 နဲ့ရေးတဲ့ ဒီမှာဆိုရင် ဥပမာပြကြည့်ပါနော် ဒီမှာဆိုရင် not having done his homework the boy wasn't allowed to go outside ဆိုတော့ဒီကောင်လေးအိမ်သာမပြီးတဲ့အတွက်ကြောင့်သူ့ကိုအပြင်သွားခွင့်မပြုဘူးဆိုတော့ဒီဟာ not having လို့သုံးလို့ရတယ်ဒါက subject 2 တဲ့အတွက် the boy ရဲ့ 2 တဲ့ now the boy not having done his homework his father didn't take him to the cinema ဆိုတော့ဒီမှာ not having လို့ဆရာတို့သုံးရတယ် အဲ့တော့ဒီ not လေးကဆရာပုံမှန်အဖြစ်ဆိုရင် have ကနေ not မှာပုံမှန်အဖြစ် not သွားထည့်တယ် ဘာလို့လဲဆိုရင်ကျွန်တော်တို့ ဟိုမှာဆိုရင် happy birthday အနေနဲ့ရှိရတဲ့အတွက် have not done ဒီလိုမျိုး haven't done လို့သုံးကြတာလေ အဲ့အတွက်ကျတော့ဒီမှာ not ကို having not done လို့သွားထည့်မှာဆိုလို့မထည့်ရဘူး not ကိုရှေ့မှာသွားထည့်ရတယ် ဒါလေးတော့သိဖို့လိုအပ်တယ် အဲ့ not ကရှေ့မှာသွားထည့်ပြီးတော့ the boy not having done ဆိုတော့တခြားဒီလိုစာကြောင်းမျိုးတွေတွေ့လိုက်ရင်ဟာဘာစာကြောင်းကြီးလဲပေါ့အဲ့လိုမျိုးဖြစ်သွားတတ်တယ်မသိခဲ့ရင်ပေါ့နော် ဒီ participle သဘောကိုသိသွားရင်တော့ဒါရေးတဲ့ထုံးကိုကိုကြာနာနာသဘောပေါက်သွားမှာဖြစ်တယ်သူများရေးထားရင်လည်းကိုကျွမ်းကျင်သိတယ်ကိုကရေးကျင်ရင်လည်းကိုဘာမှလည်းရေးနိုင်မှာဖြစ်တယ် okay အဲ့တော့ဆက်ပြီးတော့ပြပြီးမယ်အကြောင်းအရာကြတော့ ဘာလဲဆိုရင် ကျတော်တို့ perfect participle သူရဲ့ passive ကို set ပြီးပြမှာဖြစ်တယ် သူက ခုနလို having but 3 ကိုပဲ having been but 3 ပဲ ဒါက ကျတော်တို့ အောက်မှာပြခဲ့ထားပါဘောနော် ဆရာ ခုနကတော့ tense ကို ဆရာ ပြန်ပြပေးမယ် ဒီမှာပဲ ဒီ အောက်က ဟာပဲ နော် ဒီ ဟာလေးကိုပဲ ဒီ ဟာ had ဒီ ဟာလေးကို ing ပြောင်းလိုက်တယ် having ဆိုပြီး ပြောင်းလိုက်တယ် နောက်က been but 3 ကကျန်ခဲ့တယ် ဒါပဲ ခဲ့မဟုတ်ဘူးနော်အပေါ်ကဒီ tense ကသဘောတရားအပေါ်ကဒီကောင်က तू ਆ ခုန active ဖြစ်တယ်ဒီကောင်က passive ဖြစ်တယ်ဒါပဲအဲ့ဒီသဘောတရားကိုရှင်းလင်းသိရင် ဆရာတို့ဒီ perfect participle passive ကိုကောင်းကျွမ်းကျင်နားလည်မှာဖြစ်တယ်အဲ့တော့ perfect participle ရဲ့ passive ကတော့ having been but 3 ခုနက active က having but 3 ပေါ့ဂျားထဲမှာ been လေးတိုးလာတာပဲအဲ့တော့စာရေးသားကိုသတိထားပါ be and been ရဲ့နောက်မှာ verb 3 လိုက်လိုက်အဲ့ဒါ passive ပဲ be and been ရဲ့နောက်မှာ verb 3 မရှိဘူး ing လို့လိုက်တာမျိုး you လေးတိုင်းပဲရှိတာမျိုးဆိုရင် तू อ่ะ active စာကြောင်းဖြစ်တယ် အဲ့တော့ active passive အဲ့ဒါကိုတော့ကွဲဖို့လိုတယ် သတိထားဖို့လိုတယ် အဲ့တော့သေချာသတိထားပါ စာရေးတဲ့အခါလေးမှာ သတိထားပြီးတော့ရေးပါ been ရဲ့နောက်မှာ verb 3 ရှိတဲ့အနေအထားမျိုးတွေ အဲ့ဒါတွေကိုသတိထားပါ ကိုကရေးတဲ့စာကြောင်းက तू อ่ะ passive စာကြောင်းကြီးဖြစ်သွားလိမ့်မယ် အဲ့ကြာရင် အဲ့ဒါဆိုတော့ကိုကသတိထားပြီးတော့ရေးဖို့လိုအပ်တယ် အဲ့သူ့မှာလည်းစီးမင်းကခုနတိုင်းပဲ subject 2 ရင် subject ဖြုတ်မယ် subject မတူရင် မဖြုတ်နဲ့ပေါ့ ဒါပဲပေါ့ तू အဲ့တော့ဥပမာစာကြောင်းဒီမှာကြည့်ကြည့်ပေါ့ the boy has been scolded by his mother အကောင်လေးကသူ့အမေစူချင်းကိုခံရတယ်ပေါ့ဒါကြောင့် so he dare not play truant play truant ဆိုတာကဆရာကြောင်းပြေးတာပေါ့ तू ကြောင်းမပြေးရတော့ဘူးပေါ့နော် ဆိုတော့သူ့ကိုရေးမယ်ဆိုရင် the boy က he နဲ့ the boy နဲ့တူတာဖြစ်တဲ့အတွက် the boy ကိုဖြုတ်ပြီး he နေရာမှာသွားအစားသွင်းတယ် the boy ဆိုပြီးသွင်းလိုက်တယ် အဲ့တော့ဒီမှာဆိုရင် having been scolded by his mother so be ya phit la le so d has glee ko sia ro ing pyaung lai da ma khet bu has ko ing pyaung pi lo sia ro been di dai mae mu yin dai mae shi de dai pyan yee lai da be da ko be sia ro participle ne yee de lo pyaw da da ko hla pa de sa chang pyaw da ke ya ro khet khe yee do ma ho ti twa yin do ma khet bu tabor dia ko no a lo having been scolded by his mother tu me su de twet chang kaung le ya chang pi de lo da be you dai mae now da present bo no tu present la ba la ti bo twet naw ga di sa chang le di ba le chi bi ti lo ya de naw da ka ti ma so yin past ni ye so yin she had been told lines twice no tu ma na chain naw a lein khan bi bi bo so a lein khan ya bi de twet had been told no ti ma been ye naw ga verb 3 lite de tu di passive form phya me had been told na chain a tai nai a lein khan ya bi de twet she did not believe everyone at all bdu ko ma tu ma yong daw so di sa chang ko sia ro she tu de twet she ko phyo lai me di had ko verb ing pyaung lai daw having been told lines tu a po sa chang ne di dai atu tu be tu tense ka ba le lu ma ti de bu a lo naw ka sa chang ko chi pi lo oh she did not so de twet di did not ko chi pi lo oh tu di past bo past ma sia ro have ne been told so de twet have to bo di ka ro been ka ro da passive phit de twet tha lai bo have to phit de twet tu di past ne phyan me so ro have to bo have to lu yee de twet tu di oh da di past ke perfect tense ဆိုတော့သိရမယ်အဲ့တော့ဆရာတို့ဒီအောက်ကစာကြောင်းလေးပေးထားတယ်အပေါ်ကစာကြောင်းအမှန်ကိုပြန်ပြီးတော့ရေးနိုင်ရမယ်ဒါလေးတည်းတေချာသဘောပေါက်ဖို့လိုတယ်မဟုတ်ရင်ခုနဆရာပြောခဲ့သလိုသူကတေချာမသိဘူးအောက်ကစာကြောင်းအပေါ်ပြန်မရေးတတ်ဘူးဖြစ်ပါလိမ့်မယ်အဲ့တော့အပေါ်စာကြောင်းကိုပြန်ရေးခြင်း tense ကိုတော့သတိထားဖို့လိုတယ်
tense ရဲ့နောက်တစ်ခါဒီ participle သဘောကိုလည်းသိဖို့လိုတယ် participle ကဒီဟာက perfect participle ဖြစ်နေလား you participle လားဒါမျိုးလေးသိဖို့လိုပါတယ်နောက်ကျတော့ဒီမှာဆက်ပြီးတော့ကြည့်မယ်ဆိုရင် he had been arrested by the police နော်ရဲဖမ်းတာကိုခံရတဲ့အတွက် his father was disappointed သူ့ဖေကစိတ်ပျက်နေဆိုတော့ he နဲ့ his father နဲ့သူကဆက်ပြတ်မတူတော့ပြန်အောင်အဲ့တော့မတူတော့ he ကိုမဖြုတ်ရအောင် he having been arrested by the police ဆိုပြီးတော့နောက်ကစာကြောင်းရေးတယ်အဲ့တော့ဒီ he နဲ့ having နဲ့ချိတ်ဆက်ပုံကိုနားလည်ရအောင်ဒီလိုမျိုးရေးထားတဲ့စာကြောင်းတွေရှိရင်အဲ့ဒါကိုကြားနာသိရအောင်โอเคเนาะဒါဆိုရင်ဆရာတို့ဒီမှာဒါ participle သဘောတရားကိုဒီလောက်ဆိုရင်ပတ်မှန်နဲ့သိမယ်ထင်ပါတယ်အဲ့တော့သူ့ကို negative အနေဆရာတို့ not တွေပါတွေပါလာတယ်ဆိုရင်ဒီမှာဘယ်လိုရှိလဲဆိုရင်သူက negative ဆိုရင် subject တွေ not လေးထည့်လိုက်ပေါ့ရှိမှာပေါ့เนาะ subject မတူဆိုရင် subject ရဲ့ not လေးထည့်ပေါ့ခုနအတိုင်းပါမခက်ဘူးဒီမှာဆိုရင် not having been scolded by the teacher the girl is very satisfying ပေါ့ဆိုတော့ကောင်မလေးကသူကကြည်နဲ့သွားတယ်ဘာလို့ဆိုရင်ဆရာမရဲ့အဆုမခံရတဲ့အတွက်ပေါ့ now the girl not having been punished by the teacher နော်ဆရာမရဲ့အပြစ်ပေးတာကိုမခံရတဲ့အတွက်သူက the girl ကြတော့သူ her mother ဆိုတော့ the girl နဲ့ her mother နဲ့ subject မတူတော့သူက not လေးက subject ကနောက်မှာလာထည့်တယ် not having လို့သုံးပါတယ်ဒီဥပမာစာကြောင်းလေးပြန်ကြည့်ပါနော်ဆရာတာနည်းနည်းလေးပဲအကျဉ်းပြည့်မဲ့ဆရာရှင်းပြတယ်ဥပမာစာကြောင်းလေးကိုယ့်ကိုပြန်ပြီးတော့သဘောပေါက်အောင်ပြန်ကြည့်လိုက် her mother gave her pocket money သူ့ကိုမိုးဖို့ပေးတယ်ပေါ့ဒီလိုမျိုးသုံးလို့ရတယ်အဲ့တော့ဒီ gave ကိုကြည့်ပြီးတော့ပဲသူဒီဒါအတိတ်ကာလအနေနဲ့စာကြောင်းရှိတယ်လို့သိရတယ်အဲ့တော့ဒီဟာကိုစာကြောင်းပြန်ရေးမယ်ဆိုရင်မူရင်းနှစ်ကြောင်းပြန်ရေးမယ်ဆိုရင် the girl ဒီမှာနော် the girl had not ဒီမှာ not ထည့်တဲ့အတွက် had not ဖြစ်ရမယ် had not ဘာကြောင့် had လို့ဖြစ်ရလဲ gave ကိုကြည့်ပြီး had လို့ဖြစ်တာ the girl had not been punished by the teacher ဒီလိုရှိမယ်နောက်စာကြောင်း her mother gave her ဒီတိုင်းပဲအနှုတ်တိုင်းပဲပေါ့အဲ့ဟာလေးကိုတော့သိဖို့လိုတယ်အပေါ်ကစာကြောင်းလည်းအဲ့တိုင်းပဲပေါ့နော် the girl has not being scolded ဒီလိုမျိုးသွားအောင်ဒါလေးကိုဆရာတို့ပြန်ပြီးတော့ရေးတတ်ရမယ်အဲ့တော့ဒါကဆရာတို့ participle you လို့ပြောလို့ရတယ်ဒါ participle ဆရာတို့လေ့လာခဲ့တာမန်လို့ပြောလို့ရတယ်အဲ့ participle ကိုပဲဆရာတို့ဘာလေးနဲ့ထပ်ပြီးတွဲပြီးလေ့လာမှာလဲဆိုရင်ဆရာတို့ရှေ့မှာပြီးခဲ့တဲ့ adverb clause တွေနဲ့တွဲပြီးတော့လေ့လာ adverb clause တွေမှာဘလို့ adverb clause တွေနဲ့တွဲလဲဆိုရင်များသောအားဖြင့်တော့ after တို့နောက်တစ်ခါ before တို့နောက် when တို့ why တို့အဲ့လိုစာကြောင်းတွေအများကြီးတွဲလိမ့်မယ်အဲ့စာကြောင်းတွေနဲ့တွဲပြီးတော့ဆရာတို့ဒီ participle ကိုသုံးတော့အဲ့ဒီခါကျတော့ဆရာတို့စီမင်းလေးတို့သွားပြီစီမင်းကဘယ်လိုရှိလဲဆိုရင်ဆရာတို့ပုံမှန်တော့ adjective clause ကိုဆရာတို့ omit လုပ်ခဲ့တော့ဆရာတို့စီမင်းသုံးခုပဲဆရာပေးခဲ့တယ်အဲ့တုန်းကဆရာစီမင်းဒီ number 4ကိုဆရာမပေးခဲ့ဘူးနော်ပုံမှန်ဆိုရင်တော့ဆရာတို့တိုင်းကျမ်းနေမှာတိ့ဝဲတိုင်းကျမ်းပေါ့နော်ဒီကောင်ဒါနောက်ဆုံးမှထည့်လာတဲ့ဟာဒီစီမင်း number 4ကိုသိဖို့လိုတယ်ဒီစီမင်း number 4ကလည်းခဲခဲခဲတော့မဟုတ်ဘူးခုနပုံစံအပွားဟာကိုသဘောပေါက်အောင်ရတယ်ဒီ adverb clause words တစ်လုံးရဲ့ဒီ subject တူတယ်ဆိုရင် subject ဖြုတ် subject မတူဆိုရင် subject မဖြုတ်နဲ့အဲ့ဒါဆိုရင်ပြီးသွားပြီအပေါ်ကတိုင်းမှာဘာမှမခဲ့ဘူးเนาะတိုးတာဒီ ever close word လေးပဲတိုးတယ်သူ့တော့သွားမဖြုတ်နဲ့အပေါ်က relative pronouns တွေနဲ့မဆိုင်ဘူးသူတို့ကတော့ဖြုတ်ခဲ့တာဒါပေမဲ့ဒီကောင်ကမဖြုတ်ဘူး after နောက်တစ်ခါ before တို့နောက် when တို့အဲ့လိုစာကြောင်းတွေအများကြီးရှိတယ်အဲ့အရာတွေကိုဆရာတို့ဒီမှာမဖြုတ်ဖဲနဲ့ဒီရမှာဥပမာစာကြောင်းဒီမှာကြည့်ကြည့်ပေါ့ I take a bath I get dressed ကိုဆရာတို့ပြောင်းလိုက်တော့ after I take a bath I get dressed ငါရေချိုးပြီးတော့အဝတ်လဲတယ်ပေါ့ဒါကိုဆရာတို့ကဒီခုနparticle နဲ့ရေးကြည့်ရင်ဒီ i ကတူတဲ့အတွက် subject ဖြုတ်လိုက်ပြီ after taking a bath အဲ့တော့ဒီစာကြောင်းမျိုးအများဆုံးတွေ့လိမ့်မယ်နော် after taking a bath i get dressed ဒီလိုစာကြောင်းမျိုးမြင်တဲ့အခါအော်ဒီကောင်ဒီ participle ကို share ever clause ကတ်ထားတာပါလားလို့သိရမယ်နော်ဒီဟာကိုသဘောပေါက်အောင်နောက်တစ်ခါဆရာတို့ example 2နေလို့ဆိုဒါကဆရာတို့က present participle ရိုးရိုးလေးပဲနောက် past participle အနေနဲ့နော် the fruits were washed သူအသီးကိုစီးတယ် and then ပြီးရကမှ they were put in the ice box ရေခဲပုံးတွေကိုထည့်လိုက်တယ်ပေါ့after being washed ဆိုပြီးတော့ပြောင်းရေးလိုက်တယ်ဘယ်လိုလဲဆိုရင်ဒီမှာ the fruit နဲ့ the နဲ့တူတဲ့အတွက်သူတို့နောက်ကိုသွားပို့လိုက်တယ်ဒီကောင် the fruit ကိုဖြုတ်လိုက်တယ် the war ကို being ပြောင်းလိုက်တယ် after being washed ဒီလိုမျိုးသုံးပေးရတယ် after being washed the fruits were put in the ice box အဲ့လိုမျိုးသုံးလို့ရတယ်ဒါကိုပဲဆရာတို့ဒီ textbook ဝင်တဲ့ဆောင်းပွဲတွေမှာကျတော့ဒီကောင်ဘာသုံးလဲဆိုရင် after verb ing တို့ after being verb 3တို့ဒီပုံစံသုံးတာဒါပဲဘာမှခဲ့ခဲ့မဟုတ်ဘူးနော် after verb ing ဆိုအပေါ်ကဟာ after being verb 3ရဒါပဲအောက်ကဟာပဲခဲ့ခဲ့မရှိဘူး after ဆိုရဲအသုံးอ่ะအဲ့တော့ဒါကဆရာတို့ဒါ past participle ကိုသုံးနေတာပေါ့เนาะနောက်ဆရာတို့ဒီမှာ perfect participle active ကိုသုံးမယ်ဆိုရင် I take a bath I get dressed အဲ့ဒါကိုပြီးတယ်ဆိုရဲအဓိပ္ပာယ်သုံးခြင်း after I have taken a bath I get dressed ကိုပြောင်းသုံးလိုက်ဒါဆိုရင်ဆရာတို့အဲ့ after I နဲ့တူတဲ့အတွက်ဒီ I ကိုဖြုတ်ပလိုက်တယ်အဲ့ဒါဆိုရင် have ကို ing ပြောင်းလိုက်တော့ after having taken a bath I get dressed သူကလည်းရေချိုးပြီးတော့သူအဝတ်လဲမှာပေါ့ဒါပဲပြောတာပဲသူကအဲ့ဒါကိုစာကြောင်းလေးက after ကိုဆရာတို့တခါသေးမှမထည့်တော့ဒီစာကြောင်းကိုဘယ်လိုသုံးလဲဆိုရင်မူရင်းစာကြောင်း I have taken a bath and then လို့ရှိတဲ့စာကြောင်းမျိုးအဲ့ဒါဆိုရင်ဆရာတို့ဘယ်လိုသုံးလဲဆိုရင် having taken a bath I get dressed ဆိုပြီးသုံးလို့ရတယ်အဲ့ဒါကရေချိုးပြီးတဲ့နောက်ငါအဝတ်လဲတယ်လို့ပြောတာဒါလေးကိုသဘောပေါက်လို့ရတယ်အဲ့တော့ after ပါပဲနဲ့တော့ရေးလို့ရတယ်အဲ့နေရာမှာထပ်ပြီးဖြုတ်လို့ရတယ်ဆိုတဲ့သဘောအဲ့တော့ဒါပို့ပြီးကျွမ်းကျင်သွားရင်ဒါပို့ပြီးတော့ရေးလို့ရေးတတ်လာမှာပေါ့နော်သဘောတရား after having taken a bath နဲ့ having taken a bath သဘောတရားအတူတူပဲလို့သိရမယ်ဒါဆိုရင်ကိုကကျွမ်းသွားရင်ရေးလို့ရပြီပေါ့နောက်သူက
ဒီလိုမျိုးသုံးလို့ရရတယ် after having used the phone I went to bed ဒါဆိုတော့ဒါကအပေါ်ကျတော့ present ပေါ့ဒါကတော့ past အနေနဲ့ငါဖုန်းသုံးပြီးတဲ့အခါမှာငါအိပ်ရာဝင်တယ်အဲ့တော့နောက်ကဒီ went ကိုကြည့်ပြီးတော့ဒီရှိရဒီ have ဒီ hd had ဆိုတော့သိရမယ်နော်သဘောတရားသိရမယ်နော်အဲ့ဒါကဆရာတို့ပြန်ရေးရင်သဘောတရားပေါ့အောင်ဒါလေးကိုသိချာသိဖို့လိုရတယ်နောက်ဒီမှာဆိုရင် perfect participle to the passive အနေနဲ့ရေးမယ်ဆိုတော့ after he had been punished by his father သူဖေကသူ့ကိုအပြစ်ပေးပြီးတဲ့နောက်မှာ he never made a mistake again သူနောက်ထပ်အမှားမလုပ်တော့ဘူးဆိုတော့ဒါကသူက usually ပဲ after စာကြောင်းအဲ့ဒါကိုဆရာတို့ကparticipal စာကြောင်းနဲ့ရေးမယ်ဆို after having been punished by his father he never made a mistake again အဲ့ဒါကိုပဲကျွန်တော်ခုနပုံစံရေးခြင်း after ကိုထပ်ဖြုတ် having been punished by his father he never made a mistake again ဒါဆိုရလိမ့်မယ်အဲ့တော့ having been punished ဆိုတာအပေါ်တော့ဆရာတို့လေ့လာခဲ့တဲ့ participle ဒါကိုဆရာတို့ after ကတ်လိုက်တဲ့အခါကျတော့ the adverb clause was နဲ့ပေါင်းတဲ့ဟာပုံစံပေါ့တယ်နော်အဲ့တော့ဆရာတို့ဘလို့ရေးရလဲ adverb clause word ပါလာလဲရေးလို့ရတယ်မပါလာလဲသိရတဘောတရားနော်အဲ့ဟာလေးပါလာရင်ပုံမှန်သဘောပေါက်အောင်အဲ့တော့ ever close words တွေဆရာတို့ဒီမှာအများကြီးရှိတယ် before တို့နော် before getting dressed တို့ဆရာတို့သုံးလို့ရတယ်နောက်တစ်ခါ he saw an empty shop while walking ဒီမှာတစ်ခါဒီ while verb ing တွေ့လိမ့်မယ်အဲ့ဒါဆိုရင်ဘာကြောင့်ရေးထားလဲဆိုတော့သိရမယ်အဲ့ walking ကိုစာကြောင်းနှစ်ကြောင်းပြန်ရေးခိုင်းနေဆိုရင်အဲ့ဒါ was ပြန်မယ်ဘာကြောင့်ရှိရ saw ကြောင်းဒါလေးကိုသိဖို့လိုရနော်နောက်တစ်ခါ he went his own business despite having little money of his own သူကိုပိုင်ငွေနည်းနည်းလေးရှိပေမဲ့လည်းသူသူ့ရဲ့ကိုပိုင်လုပ်ငန်းကိုသူစပြီးတော့ run နေပေါ့ဆိုတော့ဒီက having ကိုကြည့်တယ်ဒီ having ဒီသူစာကြောင်းတစ်ကြောင်းပြန်ရေးရင်သူက although despite ကြောင့် although ပြောင်းရေးတာပေါ့တကယ်တော့နော်အဲ့တော့ although စာကြောင်းကိုကျတော့ဒီပုံစံရေးလို့ရတယ် despite having လို့ပြောင်းရေးလို့ရတယ်သူ့မူရင်းစာကြောင်းဆိုရင်သူက run ကအတိတ်ကာလဖြစ်တဲ့သူဒီ had လို့ဖြစ်ရမယ် although he had little money လို့ဒီလိုပြောင်းရေးလို့ရတယ်နော်ဒီ despite ညာနောက်တစ်ခါ he was happy when running his own ဒီလို when ရောမှာ verb ing ရှိနေတယ်အဲ့ဒါကိုလည်းနားလည်ရမယ် was ရှိတဲ့သူဒီမူရင်းစာကြောင်း when he was running လို့ပြောင်းပြီးရေးပေးရဒါမှမဟုတ်လေ when he ran his own business ဆိုပြီးတော့ verb 2နဲ့ရေးလိုက်ရတယ်အဲ့တော့ဒီသဘောတရားကိုဆရာတို့ပေါက်ဖို့လိုတယ်ဒါကဆရာတို့ effect clause was ဒီသူ့ရဲ့နောက်မှာ participle ကပ်ပြီးတော့ရေးတဲ့သဘောတရားဒါကိုလည်းပိုင်ပိုင်နဲ့သိဖို့လိုတယ်ဒီ effect clause was ဒီနဲ့ဆရာတို့ဒီမှာparticipe နဲ့ပေါင်းတဲ့ဟာလေးကိုသဘောပေါက်သွားပြီဆိုရင်ဆရာနည်းနည်း bonus နေနဲ့ဘာလေးဆက်ပြောပေးမလဲဆိုရင်ဒီမှာ without တကယ်သဘောတရားလေးပါဆက်ပြောမယ် without ကတကယ်တော့မခက်ပါဘူးအပေါ် after time ပါပဲဒါက take to win နဲ့မှာကျတော့လည်လာခဲ့တဲ့ without verb ing ကို without being verb ပြောင်းရမယ်လို့ဆိုရတဲ့ဟာလေးအဲ့ဒါကတကယ်ကဒီ participle အကြောင်းကိုကြားရနာသိရင်ဒီသဘောတရားကကောင်းကောင်းကြီးရေးလို့ရတယ်ခက်ခဲခဲမဟုတ်ဘူးဘာစီးမြင့်နေမှလည်းရှာနေကြမလို့ဒီသဘောတရားကိုကျွမ်းကျင်ရေးလို့ရတယ်ဥပမာစာကြောင်းကြည့်ကြည့် she wanted to be fluent in english but she did not try hardတော့သူကအင်္ဂလိပ်စာကိုကျွမ်းကျင်နေတယ်ဒါပေမဲ့မကြိုးစားကြဘူးနော်ကြိုးကြိုးစားစားမလုပ်ချင်ဘူးဆိုတော့ဆရာတို့ကတကယ်ကတော့အင်္ဂလိပ်စာတိကျကျွမ်းကျင်နေတယ်ဆိုရင်တကယ်တိကျလုပ်မှရမယ်ဆရာမြန်မာစကားတစ်ခုရှိတယ်ထူးထူးခြားခြားဖြစ်လို့ညတော့မိုက်မိုက်ကန်ကန်လုပ်လိုက်စမ်းပါဆရာအမြဲတမ်းလည်းပြောခဲ့တယ်ဆိုတော့ထူးထူးခြားခြားဖြစ်ချင်နေဆိုရင်တော့ကြာကြာနာနာမိုက်မိုက်ကန်ကန်နာရွရွချွညွညွနာလုပ်ပလိုက်တော့ဒါမှရမယ်တာမန်လို့ရင်တော့တာမန်လေးပဲရမယ်အဲ့တော့ကိုကတကယ်ကျွမ်းကျင်ဖြစ်ချင်တယ်ဆိုရင်တည်တည်ချာချာလုပ်လို့ပါအဲ့ဒါမှကိုကဒီအင်္ဂလိပ်စာကိုကျွမ်းကျင်မှဖြစ်တယ်အဲ့တော့ဒီမှာဆိုရင်ဆရာတို့ဒါကြိုးစားမှရမယ်ဆိုတဲ့သဘောကိုဆရာတို့သိရမယ်အဲ့တော့သူကမကြိုးစားဘူးဆိုတော့ဒီမှာစာကြောင်းကိုရေးတဲ့အခါမှာ without နော်ဆရာတို့ဒီမှာသွားပြီးတော့ trying ကိုသွားပြီးသုံးတယ်ပေါ့ without trying hard နော်မကြိုးစားဘဲနဲ့တော့ she wanted to buy မကြိုးစားဘဲနဲ့ तू ကအင်္ဂလိပ်စာကိုကျွမ်းကျင်ခြင်းတယ်ဒီလိုပဲသုံးတာပေါ့နော်ဆိုတော့ဒီမှာသုံးတဲ့ဟာဒီ तू က without verb ing အဲ့ without verb ing ဒီ trying ကိုဆရာတို့က ing ပြောင်းလိုက်တာပဲဒီ did not ဆိုတာက not ဖြစ်တဲ့အတွက် without လို့သုံးလိုက်တာပေါ့အကယ်၍ဆရာတို့ဒီဟာကို without နဲ့မသုံးခြင်းရောအခြားပုံစံနဲ့သုံးခြင်းနဲ့ not trying hard လို့လည်းသုံးလို့ရတာပဲတကယ်ရောနော်အဲ့ဒါ तू ကရှေ့မှာလေ့လာခဲ့ပြီးသားဖြစ်တဲ့ဒီသဘောကိုသိလိမ့်မယ်ပြန်ပြီးတော့ဆရာပြောတဲ့ဟာကိုသဘောပေါက်ဘူးဆိုရင်ပြန်ပြီးတော့ကြည့်ပါဒီမှာ without trying hard လို့သုံးလို့ရတယ် without trying hard she wanted ဒီတိုင်းပဲစာကြောင်းပဲနောက်တစ်ခါ he escaped from the burning house တော့မီးလောင်နေတဲ့အိမ်ကြီးကနေသူလွတ်မြောက်လာတယ် he was not injured တော့ तू ကဒဏ်ရာတော့မရခဲ့ဘူးဆိုတော့ तू ကဒဏ်ရာရတယ်ဆိုတာက तू က passive အနေနဲ့သုံးတာအဲ့တော့ without verb being battery အနေနဲ့သုံးခြင်း without being injured ဆိုတော့ he ချင်းတူတဲ့အတွက်ဒီ he ကဖြုတ်ပြလိုက်တာတော့ဒါဖြုတ်တဲ့သဘောတရားဒီမှာ not ဖြစ်ရတဲ့ without ဆိုတဲ့အတွက် तू က not မလို့တော့ဘူးငါကိုယ်တည်းကမဆိုတဲ့အဓိပ္ပာယ်သိရောက်ပြီးသားအဲ့ was ကိုဆရာတို့က being ပြောင်းလိုက်တာပဲ injured က injured ပဲအဲ့တော့ being injured without being injured तू ဒဏ်ရာမရဘဲနဲ့ဒီမီးတောင်တဲ့အိမ်ကြီးကနေ तू လွတ်မြောက်လာတယ်ဒါပဲရိုးလေးပဲနော်ဒီတော့ဆရာတို့တေချာသိဖို့လိုတယ်ဒါဆိုရင်ဆရာတို့ဒီ without verb ing without being verb 3ဆိုတာဒါမခက်ဘူးဘာမှခက်တယ်မဟုတ်ဘူးဒီ participle ကိုပဲရေးထားပြတာဖြစ်တယ် okay အဲ့ဒါဆိုရင်ဆရာတို့ဒီနေ့လေ့လာတဲ့ participle ကိုတေချာချာသိမှတင်ပါတယ်သဘောပေါက်သေးလို့ဆိုရင်ဆရာတို့ video ကိုပြန်ပြီးတော့ကြည့်ပါဒီကောင်ဒီတကယ်အဆင့်မြင့် grammar ဖြစ်တဲ့အတွက်
two te cha ti bo luwa de dao te cha ti ma le sia ro myanmar za ko english lu yee de tabor tia ri ma te cha chwan yin ti ma phit de ai lu be ai poun ne ne yee tha yin le ko wa tan mi lo tabor paw ma phit de a lo di participle ko te cha na le bu ya sia byo ke thulo ten so le pai nai ga ya me antipassive tabor tia ko le pai nai ya me sia pya le zia kwe na kwe ko le te cha ti tha ya me ko ko le te cha swae da mat tha bo no a lo so yin di zia kwe kle ye tabor tia ye now tense ye antipassive ye tabor tia ye di participle tabor tia ko pai nai ne so yin sia lo english sa ma tor tor le ko da chwan jin nhan set de so le de be myo te yaw da intermediate grammar tu do a lo di advanced grammar le ma te yaw အဲ့တော့ဒီနေ့လေးလာတဲ့ participle ကိုတေချာလေးပြန်ပြီးတော့လေ့လာပါမကျွမ်းကျင်သေးဘူးဆိုရင်နှစ်ခေါက်သုံးခေါက်ပြန်ပြီးလေ့လာလို့ရတယ်စာကြောင်းတွေတေချာပြန်ကြည့်ကိုယ့်ကိုကြာရေးကြည့်ကိုယ်စိတ်ကူးနဲ့ဒီ participle စာကြောင်းတွေကိုရေးကြည့်ပါတကယ်ကတော့ tense ကိုပိုင်နိုင်ခဲ့ရင်ဒီ participle စာကြောင်းအမခက်ဘူးကိုတော့ရေးခဲ့တဲ့ tense ဟာလေးတွေကိုကိုယ်ကပြောင်းပြီးတော့ participle ပြောင်းပြီးတော့ရေးရုံပဲရှိတယ် okay အဲ့ဒါဆိုရင်အားလုံးပဲ bye bye